မပါရှင့်ဟုတ်အကိုကအစ်တမန်လေးလာပြီလားဟုတ်ခိုင်မအောင်ညီမအကိုရဲ့ dream car လို့သိရလို့အကိုအင်တာဗျူးလေးလုပ်ရှင်တယ်ဟုတ်ပြီပြောလာဦးကြရှင်တယ်ဟုတ်တယ်ပြောထားတယ်လုံးဆောင်ပါအောင်ရှင့်ဟုတ်အဲ့ဒီတာလာမယ်ထင်တာညီမအာဟုတ်ကြွားလာတော့လာခြင်းတယ်ဒါပေမဲ့ကျွန်တော်လည်းမဆောင်နိုင်တော့လို့ကျွန်တော်အရင်ရောက်လာပါဘောနော်တမီးကိုလည်းပြောတယ်ဟိုမှာပေါ့လာမှာတော့တရက်အဖေကစောပြီးတော့ရောက်သွားတော့ညီမတို့လည်းတကယ်လေးဟွာဖြစ်သွားတယ်ဟုတ်အကိုကပေါ့အနီပြောတာကြတော့ညီမတို့ကိုအကိုကဒီနားကဂျမန်တန်းကျောင်းမှာတက်တယ်လို့ပြောတယ်တတ်တော်ဒီရှေ့ကနေဖြတ်ရင်းနဲ့ပြပြီးတိုင်းမှာကျွန်တော် dream car ဆိုတာတော့ကျွန်တော် 2021 model တွေရပါတော့ကျွန်တော်ဒီကားလေးကိုအရန်လိုချင်ခဲ့တာဟုတ်ကဲ့အဲ့အတွက်ကြောင့်ကျွန်တော်တနေ့ကျရင်ကျွန်တော်ဝင်နိုင်ရမယ်ပေါ့နော်ဒါပေမဲ့လည်းဒီကားကိုကျွန်တော်တွေ့တွေ့နေရတော့ကြာပြီဒါပေမဲ့ဒီ showroom ကိုကျွန်တော်ဖြတ်သွားဖြတ်လာမယ်အလုပ်ဖြစ်တယ်ပေါ့နော်တတိထားမိရဟုတ်ဒီရှိမှဆိုကျွန်တော်တို့ရဲ့ရေချောင်းတင်တန်းကြောင်းရှိရဲ့ဒီဘက်ကတော့ကျွန်တော်တို့ရဲ့ဟိုပါပေါ့အဲကျွန်တော်ညီရဲ့ဟိုဂျပန်တင်တန်းကြောင်းပေါ့နော်အားနဲ့ဒီကဖြတ်ပြီးတော့ကျွန်တော်ညီရလည်းမင်းပြောရဲ့အဲဒီကားလေးမိုက်တယ်ပေါ့နော်ကိုကိုကြိုက်တဲ့ကားပေါ့ဟုတ်အားနဲ့အဲလာဝယ်ပြတာပါဒီမှာပဲလာဝယ်ပြတာဟုတ်အဲကိုပေါ့နော်ဒီ A7 ကားကြီးကညီမတို့ showroom မှာမှမဟုတ်ဘူးတခြား showroom တွေမှာလည်းရှိတယ်ဒါပေမဲ့အန်နီဆိုလည်းအဲ့နေရာနေရာတော်တော်များများမှလိုက်ကြည့်တဲ့အဲနောက်ဆုံးမှဘလို့ဖြစ်ပြီးဒီ PP နိုင်မှာမှကိုဝယ်ဖြစ်သွားတယ်ဟုတ်ဘာဖြစ်လဲဆိုတော့ဒီ reputation ပေါ့နော်ဟုတ်ကျွန်တော်တို့တခြားလူတွေကလည်းဒီကိုပဲညွှန်ပေးတယ်ဟုတ်ကျွန်တော်တို့ online မှာလည်းအမအမလို့ပြောရရင်ကျွန်တော်စေတနာပါတယ်လို့ကျွန်တော်ခံစားရတယ်ပေါ့နော်အားကြောင့်မလို့ပါအဲဘယ်လိုပြောရမလဲကာရှိုရွန်လို့ပြောလိုက်ကျွန်တော် PP9 ကိုကျွန်တော်ပြင်းမြင်တာပါအားကြောင့်ပါပြင်းကြရေးတင်ပါတယ်ဟုတ်အခုတော့ဆက်ကားလေးတစ်ချက်သမီးလိုက်ပြပေးရမလားဟုတ်ပြပေးပါဟုတ်ဟိုကိုအလုံးနဲ့ကိုဟောလုတ်ပြီးတော့အကိုဒါဆိုရင်အကိုနာမည်ပေါက်ကားကြီးလုံးဝဖြစ်သွားအဲ့ဒီမှာစိတ်ကပူနေတာစတဲ့ပုံညာစအနိယနာမည်ပေါင်းလို့ဖို့ကိုကမှတ်ပုံတင်ရလဲပါသွားတာနဲ့ဘလို့ဖြစ်လို့ဆိုအဲ့လိုဖြစ်လို့ဆိုပြီးတော့အနိနာမည်ပေါင်းလောရတော့မယ်တော့ဖြစ်တာအခုတော့ဒီမှာစာရွက်လေးမှာပါအကိုရဲ့နာမည်ပေါင်းလေးဟုတ်ကဲ့ဗျာနော်ဆက်သက်ရအသင်ပြန်လုပ်ပြီးလို့လည်းကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါရပါတယ်ကိုတို့မှာကဒီလိုမျိုးကအစ A7 ကခုနောက်မှထွက်လာတာနှစ်မျိုးဖြစ်နေရတယ်။ဒီခေါင်းမိုးလုံးဝအဖြူရဲ့အဲတူတုံးကာလာရဲ့နှစ်မျိုးဖြစ်နေရပါတော့။အမမာဟွာတော်တော်များများကြတော့ကြိုက်တာကိုတို့လိုမျိုးဆိုရင်ဒါတူတုံးကာလာကိုကြိုက်တယ်။အမေကကိုကြတော့ပါလို့ဒီ1တုံးမှ1တုံးဖြစ်သွားတယ်။1တုံးဆိုတော့ဟိုကအိမ်မှာမဲခွဲလိုက်တာမဲခွဲလိုက်တော့အဖြူကြီးမလားမဲကြီးမလားအဖြူကများသွားတယ်ပေါ့နော်။အဲဒါတော်တော်အငင်းပွားလိုက်သေးတယ်။ဒါမဲ့လေပြန်မမြင်ရတော့ကျွန်တော်အဖြူပိုကြိုက်ပါတယ်ပိုကြိုက်သွားပါဘောဟုတ်ဟုတ်အခုသဘောကြရလားဘောကြတယ်ကြတယ်ဟုတ်စိတ်ကူးတဲ့အတိုင်းပဲဘောနော်တန်ရီအိမ်မက်ကလုံးဝအကောင့်ထဲပေါ်သွားတော့ဒါအရေးကြီးရတယ်အသက်ဘယ်လောက်မှာကိုယ့်အိမ်မက်ကအကောင့်ထဲပေါ်သွားနိုင်တာကျွန်တော်အသက်30ပေါ့နော်အသက်30အားကြပါတယ်ဟုတ်ကဲ့ပါကံစားရလဲဆိုတော့ကျွန်တော်ကဟိုဂျပန်ကားလေးပဲမောင်းခဲ့တာဆိုတော့ဒီဘယ်မောင်းနဲ့နည်းနည်းတော့စိမ့်သေးရပါတော့ဒါမဲ့လည်းဟိုအပွင့်လိုက်တာနဲ့ဒီကားကတော့ luxury ဖြစ်တယ်အဲအသားတွေပါအရင်စီးပူးတဲ့ကားတွေနဲ့တော့အရင်ကွာတယ်ပေါ့နော်အရင်အစ်စ်လွင်တယ်တစ်လွင်တယ် feeling fresh ပေါ်ညီမတို့အခုဆိုရင်ဒီကားအန်နီဆိုရင်ရွေးချယ်စရာနေရာတွေအများကြီးရှိတယ်။အဲ့ဒီမှာတည်းကမှအန်နီကညီမတို့ showroom ကိုမှလုံးဝရွေးချယ်ပြတဲ့အကြောင်းလေးပေါ့နော်။ပြီးတော့အကိုနဲ့အန်တီနဲ့ဘလိုလေးချိတ်ဆက်ပြီးတော့အဲတမီးတို့ showroom မှာပဲဝယ်မယ်ဆိုတာလေးကိုအကိုဆုံးဖြတ်ချက်ချလိုက်လေးပေါ့။ဟာကျွန်တော်ကတော့တင်မော့သားတယောက်ပေါ့နော်။ကျွန်တော်တင်မော့ engineer ပါ။ကျွန်တော်အမေနဲ့ကျွန်တော်တိုင်ပင်တာပေါ့အမျိုးမျိုးဟိုဘာကားဝယ်ရင်ကောင်းလဲ EV ပဲဝယ်ရမလားဒီ IC ပဲဝယ်ရမလားပေါ့နော်။ဟို EV မဝယ်ချင်တာတော့အမေဆန်တာပေါ့။ကျွာတော့တခြားအကြောင်းအရာရှိအောင်ကျွန်တော်ကတော့ဒီကားလေးရတယ်အိမ်မက်ကားဖြစ်တယ်နောက်ပြီးတော့ဒီ showroom ကိုရွေးချယ်ခိုင်းတာကြတော့လဲခုနပြောသလိုပေါ့ဟိုအမားတို့ရဲ့ဟိုပါပေါ့နာမည်ရှိပြီသားအဲကျွန်တော်တို့ဟိုစေတနာကောင်းတယ်အဲအဲ့လိုပေါ့အမေကိုလည်းအမေကတကယ်လာတော့လာတဲ့ခါမှလည်းအမေ feeling ကအဲဒီမှာပဲဖြစ်သွားတယ်ပေါ့နော်တခြားအဲ့ဒါတော့ကျွန်တော် feeling ထက်အမေ feeling လို့ပြောရင်ပုံမှန်တာပေါ့ဟုတ်ကဲ့အာတော့အဲ့တနေ့ကုန်ဒီနေ့ကားကြည့်လာအဲ့နေရကြည့်ပြီးမှဒီမှာမှလုံးဝကိုအနည်းကအဖြူနှစ်စီးမှတော့ဘယ်တစည်းရပိုကြိုက်တယ်ဘယ်တစည်းရဘယ်ဟာပိုကောင်းတယ်ဆိုပြီးတော့ရွေးနေတာအဲ့ဒီမှာ
တည့်ရက်ထဲနဲ့သူ့မှာဆုံးဖြတ်ချက်မချနိုင်လိုက်ဘူးမချနိုင်လိုက်ဘူးဆိုတော့မဝယ်ဘူးတော့မဟုတ်အန်တီကဝယ်မှာအဲဒါပေမဲ့အန်တီအကိုရဲ့အိမ်မက်ရဲ့အိမ်မက်ထဲကကားလည်းဖြစ်နေတယ်အဲ့တော့သူကအကိုရဲ့ဆုံးဖြတ်ချက်ကိုလည်းလိုချင်တယ်အဲနောက်နေ့ကျတော့အန်တီကတခြားနေရာထပ်မသွားတော့ဘူးဆိုပြီးတော့တမိရှိဖုန်းဝင်လာပြီးတော့ဒီကားလေးဝယ်ပါမယ်ဆိုပြီးတော့အလန့်ဆက်တယ်အမေကလည်းကျွန်တော်စင်ကာပူအသွားပြန်လိုက်ပေါ့နော်ဟုတ်ကျွန်တော်ဆိုလည်းမနေ့ကအဲဒီနေ့မနေ့ပေါ့ဒီနေ့မနေ့တနင်္လာမှရောက်တာဟုတ်အမေဒီကားလေးအရန်လိုချင်လို့ကျွန်တော်ပြေးလာမနေ့ကနေစပြီးတော့ဟုတ်အားကြောင့်တို့စီစဉ်ထားတာလေးတော့နည်းနည်းလေးကြံ့ကြံ့သွားလို့ဖြစ်သွားတယ်ဆော်သွားတော့ချိန်ထားတဲ့ရက်လေးတက်အဲ့ဒါတော့ sorry ပါပေါ့ဟုတ်ကဲ့အမေအစင်တည်ရင်လာညီမတို့ရဲ့ပြေးပါလေးလုပ်ပေးထားတာလေးပေါ့ဟုတ်ဟုတ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့လေးတော့လေးလာပါတယ်ရပြီသင်ပြည့်တယ်အနည်းပါမမယ်တော့ထင်တာသမီးရအခု special လုပ်ပေးဖို့သမီးတို့အခုအလားစောင့်နေတာမပြီးသေးဘူးရဲ့ကြီးအနည်းပါရင်ပို့ပြီးတော့မြိုင်သွားမှာလို့လွတ်လပ်လိုက်မှာ Beijing 7နဲ့အန်တီကိုလာကြိုးမှာအဲတကယ်တော့တင်ကောင်းတယ်ဟုတ်အခုမှ share လုပ်ပေးနေလို့အနည်းနည်းနည်းလေးနောက်ကျနေရဟုတ်ကျေးဇူးတင်ပါတယ်လို့အကိုညီမတခုတောင်းမှန်းချင်တာပါနော်အကိုကလက်ရှိအမေဂျင်စီလေးဖြစ်သွားလို့အထက်ဆားကတော့ညီမကအကိုမနေ့ဖြန်မှကားအပ်မယ်ကိုကလည်းမနေ့ဖြန်မှလာယူမယ်ဆိုတော့ညီမတို့ကလည်းဒီဖဲပြားကိစ္စကလှုပ်ထားတာကမနေ့ဖြန်ရက်လေးဖြစ်နေတာပါနော်အခုကိုကဒီနေ့ချက်ချင်းရောက်ရောက်ချင်းညီမပြေရောက်ချင်းမှကားကိုလိုချင်နေတာဖြစ်တဲ့အတွက်ဖဲပြားကလည်းအားကျန်သွားလှုပ်လိုက်ရတော့အခုမှဖဲပြားလေးရောက်လိုက်လို့ညီမတို့ဘက်ကနေတောင်းမှန်ပါတယ်လို့ဟုတ်ပါတယ်တောင်းမှန်ပြီးတော့အခုမောင်းချင်နေပြီညီမတို့ကျွန်တော်ဟိုအမေနဲ့ပြောတာအမေတို့ဒါကားဝယ်ရင်တော့ဖဲပြားကြီးနဲ့ရိုက်ပါဟုတ်မပိုးလို့ရိုက်မှာမပိုးလို့ကျွန်တော်အနီလို့ကျင်တာမိသားအမေဆန်တာဟုတ်ပြအမေကပြလို့ဆိုအင်းတမီးတို့ကအနီလေးသဘောကြတယ်မဲ့အန်တီကကြတော့ဟာတမီးရဲ့နှက်ပြလေးပဲမပိုးတော့ဟာတိုင်းပဲလှုပ်ပေးပါဆိုပြီးမှာသွားတယ်ဟုတ်လာပါမင်္ဂလာဆောင်လို့ပဲမင်္ဂလာဆောင်လို့ပဲအမတ်တရားဖြစ်သွားတာပေါ့နော်အမတ်တရားဖြစ်သွားတာပေါ့ကိုတက်မင်္ဂလာဆောင်ကြမှာအနီပေါ့ဒါဟုတ်အဲ့တိုင်းလည်းဖဲ့အောင်တော့ညီမတို့မင်္ဂလာဆောင်ကြရင်လည်းပြပြီးနိုင်အောင်နောက်တစ်စီးပါမယ်ဟုတ်ကဲ့နောက်တစ်စီးမိမအတွက်တင်တောင်းမှာပေါ့နော်တစည်းနဲ့ကလေးကြောက်ဖို့ပို့တယ်အစ်စ်နေကြောက်ကုန်ပြီတော့အကိုအားဆိုရင်ညီမပြီးတော့အကိုလက်ဆောင်လေးတစ်ခုထပ်ပေးပြီးကျင်ပါရနော်ခဏလေးပါ surprise ဒီပဲလား surprise ဒီများတာပါမောင်းဆုံးပန်းစီရဘူးကျင်ပေါ့နော်ပန်းစီရပေးတော့ပေးဘူးလည်းမရဘူးဟုတ်ကဲ့ညီမတို့ကလည်းညီမတို့ရှီမာကားလေးကိုဝယ်ယူအပေးရတဲ့လည်းညီမတို့အများကြီးကျေးဇူးတင်ပါတယ်အခုအိမ်မက်တွေကိုလည်းအကောင့်ထဲပို့ပေးခွင့်ရတဲ့အတွက်ညီမတို့ကပို့ပြီးဝမ်းသာပါတယ်ဟုတ်ပါပါလေးကိုခြေထိတ်ပေးတယ်အဲကိုကြီးဗီဒီယိုတက်ရင်ဒီပန်းစီကဘသူပေးလဲသိနေရလေဟုတ်ကဲ့ပါဟုတ်အဲ့ဆိုရင်ကိုကြီးညီမတို့ဟိုကားလေးအဖို့အတွက်စာချုပ်လေးလက်မှတ်လေးထိုးပေးပါအောင်နော်ပြီးရင်ကိုကြီးနဲ့ဟိုကျေးဇူးတင်ကြောင်းလေးတမလို့တပုံးရိုက်ကြမယ်ပြင်ပါဟုတ်ไปอ่ะลูกไปเถอะเลยอ่ะ